မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြမအရေးကုလကိုယ်စားလှယ်စွမ်းဆောင်နိုင်ပါမလားဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Miss Noeleen Heyzer ပေါ့လေသူကဒီလတရက်နေ့မှာဒီ Channel New Asia နဲ့ interview လုပ်ခဲ့တဲ့အခါမှာမြန်မာအရေးနဲ့ပတ်သက်ပြီးပြောခဲ့တာနဲ့ပတ်သက်ပြီးတော့ပေါ့လေအခုဆိုလို့ရှိရင်သူပြန်လဲရှင်းပြနေရတာဖြစ်ပါတယ်သူဖြေခဲ့တာမဟုတ်ပါဘူးဆိုတာမျိုးပေါ့လေဆိုတော့အဓိကကတော့မြန်မာနိုင်ငံရေးအကျက်တဲနဲ့ပတ်သက်ပြီးတော့အာဏာခွဲဝေမှုပေါ့လေ power sharing လုပ်ရမယ်ဆိုတာနဲ့ပတ်သက်ပြီးတော့သူမပြောခဲ့ပါဘူးဆိုတာမျိုးပြန်ဖြေရှင်းနေရတာဖြစ်ပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရင်ဆုံးဆွေးနွေးကြည့်အောင်ပါကောင်းစောကိုကျော်ကပြောမယ်ဆိုရင်တော့ Noeleen Heyzer အတွက်ကတာအတွက်မကောင်းဘူးလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်သူနဲ့ပတ်သက်ပြီးတော့မြန်မာပြည်နဲ့ပတ်သက်ပြီးတော့အရှေ့တောင်အာရှနဲ့ပတ်သက်ပြီးသူမှာ deep knowledge တကယ်ကိုနည်းနည်းတဲ့ဘုဒ္ဓတာရှိတယ်လို့သတင်းစာတွေကနေမီဒီယာတွေကနေပြီးတော့ဒီ special envoy ခန့်တဲ့အချိန်ကစပြီးရေးခဲ့တာပြောခဲ့တာဖြစ်ပါတယ်ဆိုတော့သူ့ပုံမှာမျှော်လင့်ချက်ရှိတယ်စင်ကာပူနိုင်ငံလည်းဖြစ်တယ်မြန်မာပြည်အရင်ကအစိုးရတွေနဲ့လည်းဒါကြောင့်ရင်းနှီးကြောင်းရင်သူဖြစ်တယ်ဒါကြောင့် तू ပါဝင် तू က special envoy ဖြစ်ပြီးဆိုရင်မြန်မာအရေးမှာပို့ပြီးတော့ထဲထဲဝင်ဝင်ဖြည့်ရှင်းလို့ရမလားဆိုတဲ့မျှော်လင့်ချက်ကလေးတွေရှိတာတွေ့ရတယ်ဆိုတော့အခုသူ့ရဲ့ပြောဆိုချက်ကခုနကတော့ကိုကျော်ခါပြောသွားသလိုပေါ့လေဒီ Channel News Asia မှာသူပြောတာကတော့အာဏာခွဲမှုကိစ္စကိုပြောတယ် Power Sharing ကိစ္စကိုပြောတယ်ပြီးတော့ Military in Control စစ်တပ်ကနေပြီးတော့ထိန်းချုပ်ထားနိုင်ပြီဆိုတော့ပြောတယ်ပေါ့နော်နောက် Noeleen Heyzer ပြောသွားတဲ့အထက်မှာထူးခြားတာတစ်ခုကစစ်တပ်ငြိမ်းချမ်းရေးဖြစ်စဉ်မှာစကားဝဲမှာပါမယ်ဒါပေမဲ့စစ်တပ်အနေနဲ့ဥဆောင်တာတော့မဖြစ်ရဘူးလို့သူကပြောသွားတယ်အဲ့ဒါကရှေ့နောက်မညီဘူးလို့ကျွန်တော်တို့သုံးသပ်တယ်ဒါတော့က Power Sharing ဆိုတဲ့မေးခွန်းကိုမေးတာမှန်တယ်သူက power sharing ကိုဘယ်လိုလုပ်ရမလဲဆိုတော့ဖြေတာမှန်တယ်ဒါပေမဲ့အခုဒီ interview ထုတ်ပြီးတော့နိုင်ပိုင်းအတွင်းမှာပဲဟလာ social media မှာသူ့ကိုအကြီးကျယ်ဝိုင်းဝန်းဝေဖန်ကြတာတွေ့ရတယ် CSO အဖွဲ့ပေါင်းယာနဲ့ချီပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးသူ့ကိုကြီးကျယ်ပြစ်တင်ဝေဖန်တာတွေဒီဟာတို့ကထွက်သွားဖို့အထိပြောတာတွေရှိခဲ့တာတွေ့ရတယ်ဒီ pressure တွေဒီဖိအားပေးမှုတွေကိုသူကအကြီးကျယ်ခံလိုက်ရတယ်ဆိုတာကျွန်တော်သုံးသပ်လို့ရပါတယ်ဒါကြောင့်သူ့ရဲ့ယုံကနေပြီးတော့ဒီလိုပြောဆိုခဲ့ခြင်းမရှိဘူးဆိုပြီးထုတ်ပြန်တာတွေ့ရတယ်ဒါကတော့အမှန်တရားမဟုတ်ဘူးဒါပြောင်းလိမ့်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ military control ကို military control လို့ပြောတာကလည်းပြဿနာရှိတာပေါ့ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာတစ်နှစ်ပြည့်တဲ့အချိန်အခုအချိန်ထိတစ်နှစ်ပြည့်သွားတဲ့အချိန်ထိဟလာမြန်မာစစ်ကောင်စီအနေနဲ့မြန်မာနိုင်ငံကိုသူမထိန်းနိုင်သေးတာတွေထိန်းချုပ်လို့အုပ်ချုပ်လို့မရသေးတဲ့ဟာတွေကျွန်တော်တို့တွေ့နေရတယ်ပြီးခဲ့တဲ့ silent strike မှာဖြစ်ခဲ့တဲ့ကိစ္စတွေ silent strike ကိုကြည့်မယ်ဆိုရင်ပဲမြန်မာနိုင်ငံမှာစစ်ကောင်စီအနေနဲ့မြန်မာနိုင်ငံကိုသူကတကယ် control လုပ်လို့မရဘူးထိန်းချုပ်လို့မရသေးဘူးဆိုတော့ကျွန်တော်တို့ပေါ်နေတယ်ပေါ့နော်ဒါကြောင့် Noeleen Heyzer ပြောခဲ့တာတွေကလက်ရှိနဲ့ကင်းကွာနေသလားဆိုတာမျိုးတွေပေါ့ဒါမှမဟုတ်ရင်စစ်ကောင်စီဘက်ကလိုက်ပြောသလားဆိုတဲ့တန်တရားတွေထွက်ခဲ့တာဖြစ်ပါတယ်အချိန်တိုင်းမှာပဲကျွန်တော်နားလည်ထားဖို့ကနားလည်ထားဖို့ကဒီလို UN Special Envoy နဲ့ခန့်တဲ့ခါတိုင်းမှာလဲသူတို့ကမြန်မာပြည်သွားဖို့အတွက်ကိုသူတို့ကဗီဇာလိုပါတယ်အဲ့တော့ဗီဇာကလည်းအခုထိရတယ်မရဘူးဆိုတော့ကျွန်တော်တို့အတီးပြုလို့မရသေးတော့လဲပဲသတင်းစာတချို့မှာတော့သူကမကြခင်မှာမြန်မာပြည်ကိုသွားနိုင်တယ်ဆိုတာမျိုးတွေရေးသားမှုတွေရှိနေတာတွေ့ရတယ်ဆိုတော့ပြန်ပြောကြမယ်ဆိုရင်တော့ Noeleen Heyzer ဟလာ2008 2009လောက်တည်းမြန်မာအရေးနဲ့ပတ်သက်ပါဝင်ခဲ့သူဖြစ်တယ်နာဂစ်ကိစ္စမှာအရေးပေါ်ကူညီကေဇဲကိစ္စတွေမှာပါဝင်ခဲ့တယ်အာဆီယံနဲ့ပူးပေါင်းလှုပ်ဆောင်ခဲ့တာတွေရှိတယ်သူကသမ္မတဦးသိန်းစိန်နဲ့ရင်းနှီးသလိုအဲ့ချိန်ကအတိုက်ခံဖြစ်ခဲ့တဲ့ဒေါ်အောင်ဆန်းစုကြည်တို့အဖွဲ့နဲ့လည်းရင်းနှီးသူဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့သိထားတာဖြစ်ပါတယ်တစ်ချိန်တည်းမှာပဲဒီသမ္မတဦးသိန်းစိန်ကိုအကြံပေးခဲ့တဲ့အကြံပေးအုပ်စုတွေနဲ့လည်းသူကအတော်ကိုရင်းနှီးတာတွေ့ရတယ်သူနဲ့အဲ့ဒီအကြံပေးအုပ်စုတွေနဲ့လူတွေနဲ့အခုအထိဆက်ဆံရေးရှိနေသေးတယ်လို့ကျွန်တော်ယူဆလို့ရတယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ဒီမြန်မာနိုင်ငံဆိုင်ရာကုလအထူးကိုယ်စားလှယ်ရဲ့ပထမဆုံးကြုံတွေ့ရတဲ့မြန်မာအရေးထဲမှာသင်ခန်းစာပေါ့လေပထမဆုံးကြုံတွေ့ရတဲ့သင်ခန်းစာဖြစ်ပါတယ်ဆိုတော့ဒီပြောဆိုချက်တွေကြောင့်ပဲဟလာဒီစစ်အာဏာရှင်တော်လှန်ရေးလုပ်နေကြတဲ့ဟလာမြန်မာပြည်သူလူထုတွေရဲ့သူ့ပေါ်မှာလုံနိုင်ပါမလားဆိုတဲ့တန်တရားစိတ်ကလည်းဝင်သွားကြပြီဖြစ်ပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးသူ့အနေနဲ့ဘယ်လောက်ထိအဖက်ဆယ်နိုင်မလဲထိမိမိနဲ့သူဘယ်လောက်ထိကြိုးပမ်းလုပ်ပြနိုင်မလဲဆိုတော့ကျွန်တော်တို့လည်းကြိုပြီးတော့မပြောနိုင်ဘူးပေါ့လေဆိုတော့ဟလာဒီသူတင်မကဘူးပေါ့လေဟ
အရင်တော့ဒီမြန်မာပြည်အရေးနဲ့ပတ်သက်ပြီးတော့လောက်ခဲ့ကြတဲ့ဒီကိုယ်စားလှယ်တွေကရောဘလောက်ထိဒီသူတို့တာဝန်ကျတဲ့တာဝန်ယူထားတဲ့ကာလတွေမှာမြန်မာအရေးနဲ့ပတ်သက်ပြီးတော့ဘလောက်ထိစွမ်းစွမ်းတမန်လောက်ခဲ့ကြလဲထိထိရောက်ရောက်လုံနိုင်ခဲ့ကြရဲ့လားဆိုတဲ့မိကွန်းကလည်းပြန်ပေါ်လာတာပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းကောင်းဆိုသုံးသပ်ပါအောင် UN ထူးကိုယ်စားလှယ်တွေနဲ့ပတ်သက်ခဲ့ရင်မြန်မာပြည်ဟာ graveyard လို့ခေါ်တဲ့ဒီတစားပြင်တုတ်တန်လို့ကျွန်တော်တို့နိုင်ငံခြားသတင်းစာတွေမှာမီဒီယာတွေမှာကျွန်တော်တို့ AR တွေမှာအဲ့လိုမျိုးရေးခဲ့ပူတာတွေမကြာခဏသုံးနှုံးခဲ့ပူတာတွေရှိပါတယ်အဲ့ဒါတော့သတိပြုမိကြမှာထင်ပါတယ်ပြောချင်တာကတော့သူတို့ဘလောက်ပဲလုပ်ငန်းတာဝန်တွေမှာဂုဏ်သိက္ခာရှိခဲ့မြန်မာအရေးဝင်ပြီးဖြည့်ရှင်းတဲ့ခါကျတော့သူတို့ကတုတ်တန်တစားပြင်ရောက်သွားတယ်သူတို့ရဲ့နာမည်တွေလည်းပြတ်ခဲ့ရတယ်ဆိုတာမျိုးပြောတာဖြစ်တယ်ဆိုတော့အခု Nolan Hazel ကအခုတာအတွက်မှာတာအတွက်မကောင်းခဲ့ဘူးဖြစ်ခဲ့တာပေါ့လေเนาะအဲ့တော့1988ကနေစပြီးတော့ဒီနေ့အချိန်ထိမြန်မာနိုင်ငံမှာUN အထူးကိုယ်စားလှယ်တွေရှိခဲ့တယ်ပြီးတော့လူခွင့်နဲ့ပတ်သက်တဲ့အထူးကိုယ်စားလှယ်ခန့်ခဲ့တာရှိပါတယ်နာဝရနာဖခေတ်မှာဆိုရင်တော့ကျွန်တော်တို့အများစုသိခဲ့ကြတော့မလေးရှားလူမျိုး UN တန်တမန်ဖြစ်တဲ့ Razali Ismail ဖြစ်တယ်သူနောက်မှာတော့Gambari ရှိတယ် Razali Ismail ဆိုရင်1000ခုနှစ်ကနေ2005ခုနှစ်မှာမြန်မာပြည်ထဲမှာအဲ့တုန်းကနာဝရနာဖစစ်ကောင်းဆောင်တွေနဲ့ရောဒေါ်ဆန်းစုကြည်နဲ့ဟိုဘက်ဒီဘက်လွန်ထိုးပြီးတော့ဟလာပြန်လာညှိနှိုင်းခဲ့တာကျွန်တော်ရှိခဲ့တယ်ဒါပေမဲ့အောင်မြင်မှုမရခဲ့တဲ့အပြင်သူက2005ခုနှစ်မှာသူ့ကိုအဲ့တုန်းကစစ်ဆိုးရတယ်လုံးဝဗီဇာပိတ်ခဲ့တာကိုကျွန်တော်တွေ့ရတယ်သူဗီဇာမရတဲ့အခါမှာဂမ်ဘာရီကတစ်ခါသွားရတယ်ဂမ်ဘာရီလည်းဒီလိုမျိုးလုံးလဲချလဲလိုက်ပြီးတော့နောက်ဆုံးပိတ်ကြတာသူကဘာမှထိထိရောက်မလုပ်နိုင်ခဲ့တော့တွေ့ရတဲ့အပြင်ပြည်သူလူထုကလည်းသူလူထုဒီစောင့်ကြည့်နေတဲ့လူထုကလည်းသူ့ပုံမယုံကြည်မဲ့လာတာတွေ့ရတယ်ဂမ်ဘာရီဆိုလည်းနောက်ဆုံးပိတ်ကြသူ့ရဲ့ mission ကမအောင်မြင်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်ဒီဘက်ခစ်ကြတော့လေမြန်မာပြည်ပွင့်ပြီးနောက်ပိုင်းမှာလည်းကျွန်တော်တို့ဒီရခိုင်ပြည်အရေးခင်းနဲ့ပတ်သက်ပြီးတော့မြန်မာပြည်မှာရှိနေစေဖြစ်တဲ့လူခွင့်ပြဿနာတွေနဲ့ပတ်သက်ပြီးတော့ UN ခန့်တဲ့လူခွင့်ထူးကိုယ်စားလှယ်တွေရော Nolan Hazel မတိုင်ခင်မှာဝင်လာတဲ့ Christian Burgener တွေရှိခဲ့တယ်ပေါ့နော်အဲ့ Christian Burgener ဆိုရင်လည်းနောက်ဆုံးပိတ်ဒီအာဏာသိမ်းတဲ့အချိန်ဆပြီးတော့လုံးဝကိုဗီဇာပိတ်ခံထားတာဖြစ်တယ်ဗီဇာမရတဲ့အတွက်ကြောင့်သူဝင်ခွင့်မရခဲ့ဘူးပေါ့နော်ဆိုတော့သူ့အပေါ်မှာလည်းအထဲအောင်အပြင်အောင်မြန်မာလူထုအောင်မြန်မာအရေးစောင့်ကြည့်တဲ့သူတွေအောင်သူ့ရဲ့ဆွမ်းဆောင်နိုင်မှုနဲ့ပတ်သက်ပြီးအများကြီးဘေးကုန်းထုတ်ခဲ့တာဖြစ်တယ်ဆိုတော့အခု Nolan Hazel ဆိုရင်လည်းခုနပြောခဲ့သလိုပဲမြန်မာအရေးနဲ့ပတ်သက်ရင် तू ကပြီးခဲ့တဲ့သူလက်စာရင်ပို့ပြီးတော့နားလည်မှုရှိနိုင်တယ်ခုနပြောတဲ့ deep knowledge ပေါ့နော်အဲ့ဒါနည်းနည်းတဲ့ဘူဒရာရှိမယ်လို့သုံးသပ်ခဲ့တော့လည်းပဲအခုစကြဲက तू ကျုံနေပြီမှားနေပြီဆိုတော့တွေ့ရတာပေါ့ဟုတ်ကဲ့နောက်ထပ်စိတ်ဝင်စားစရာကောင်းတာတစ်ခုကတော့ဗောလေဒီလ16ရက်19ရက်နေ့ကမ္ဘောဒီးယားနိုင်ငံမှာပြုလုပ်မဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးမှာဗောလေဒီစစ်ကောင်စီခန့်နိုင်ငံသားရေးဝန်ကြီးဦးနာမောင်လွင်မဖိတ်တော့ဘူးဆိုပြီးတော့ကမ္ဘောဒီးယားကပြောလိုက်တယ်ပေါ့ဆိုတော့ဒါဟာဒီဆုံးဖြတ်ချက်ကိုကမ္ဘောဒီးယားဘာကြောင့်ဒီလိုဆုံးဖြတ်လိုက်တယ်လို့များသုံးသပ်မိလဲကွာဟုတ်ကဲ့အဲ့ဒီကမ္ဘောဒီးယားအကြောင်းမပြောခင်မှာကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်မော်နော်အခုအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ယူထားတဲ့ကမ္ဘောဒီးယားရဲ့ဝန်ကြီးချုပ်ဟွန်ဆန်ကမြန်မာပြည်ကိုတွားရောက်လက်ပတ်ခဲ့တယ်သူ့ကိုကောင်းပန် diplomacy လို့ဝါပြီးတော့ညွှန်းခဲ့တယ်သူကမြန်မာကိုအာဆီယံတော့ပြန်ဆွဲသွင်းမယ်ဖိတ်မယ်ဆိုပြီးတော့သူကိုယ်တိုင်ပြောခဲ့တာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးခဲ့ပြီးသားဖြစ်ပါတယ်ဒါပေမဲ့တကယ်လက်တွေ့မှာတော့နောက်ဆုံးပိတ်ကမ္ဘောဒီးယားနိုင်ငံသားဝန်ကြီးဌာနထုတ်ပြန်ရတာတော့အခု February 16ရက်နေ့နဲ့19ရက်နေ့မှာပြုလုပ်မယ်အာဆီယံ retreat လို့ခေါ်တယ်အာဆီယံနိုင်ငံသားဝန်ကြီးတွေတွေ့ဆုံပွဲမှာဥဝဏ္ဏမောင်နဲ့စစ်ကောင်စီခန့်တာနိုင်ငံသားဝန်ကြီးဥဝဏ္ဏမောင်တွေကိုတယောက်ခွင့်ပေးမှာမဟုတ်ဘူးဆိုတော့အခုတရားဝင်ပြောကြားလိုက်ဖြစ်ပါတယ်ဒါကလည်းစစ်ကောင်စီအတွက်ကိုတကယ်ကိုအရှိုက်ကိုအထိုးခံရတဲ့အချက်တစ်ချက်လို့ကျွန်တော်တို့ယူဆလို့ရပါတယ်ဆိုတော့ဒီမှာတစ်ခုစိတ်ဝင်စားဖို့ကောင်းတာခုန Nolan Hazel ကိုပြန်ပြောမယ်ဆို Nolan Hazel ကအဲ့ဒီကမ္ဘောဒီးယားဝန်ကြီးချုပ်ရဲ့မြန်မာပြည်ခရီးစဉ်မှာအပြန်မှာ तू ကကမ္ဘောဒီးယားနဲ့အတူ तू ကပူပေါင်းပါဝင်ဆောင်ရွက်မယ်မြန်မာအရင်ပူပေါင်းပါဝင်ဆောင်ရွက်မယ်ဆိုပြီးတော့ statement တစ်ခုထုတ်တာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့တိုင်ပင်အောင်နေတာပါလဲဆိုတော့အဲ့ဒီအာဆီယံ retreat အစည်းအဝေးကိုမြန်မာအရေးကြောင့်ပဲနောက်ကိုရွှေ့ခဲ့ရတာကိုကျွန်တော်တွေ့ရတယ်အခုပြန်ညှိပြီးတော့မှ February 16နဲ့19မှာလုပ်မယ်လို့ကျွန်တော်ပြောတာဖြစ်တယ်ပေါ့နော်ပြောမယ်ဆိုရင်တော့အခုလုပ်မယ်အစည်းအဝေးမှာမြန်မာအနေနဲ့ non political representative လို့ခေါ်တဲ့နိုင်ငံရေးကိုစားမပြုတဲ့ပုဂ္ဂိုလ်ပဲဖိတ်ရမယ်ဆိုပြီးပြောခဲ့တယ်ကျွန်တော်သုံးသပ်လို့ရတာတော့မြန်မာဘက်ကဘယ်သူမှမလွတ်မဲ့အလားအလာရှိတယ်ပေါ့ဆိုတော့ပြောရင်တော့ဟွန်ဆန်ရဲ့ကောင်းပွိုင် diplomacy ကမအောင်မြင်ဘူးဆိုတော့ပြတာဖြစ်တယ်ဟွန်ဆန်နဲ့အတူတွဲပြီးတော့ဒီမြန်မာအရေးမှာလုပ်မယ်လို့မြန်မာအရေးမှာဝင်ပြီးဆောင်ရွက်မယ်လို့အားခဲ့ထားတဲ့ Nolan Hazel ရဲ့
အစီအစဉ်ကလည်းပြတ်ပြားနေတာကိုကျွန်တော်တွေ့ရတော့အဲ့တော့ဒီအာဆီယံထဲမှာမြန်မာနဲ့ပတ်သက်ပြီးတော့အကြက်တဲရိုက်နေတယ်ဆိုတော့ကျွန်တော်ပြတာပေါ့နော်ဇန်နဝါရီလထဲမှာလုပ်မဲ့အာဆီယံအစည်းအဝေးကိုနောက်ကိုရွှေ့ရတဲ့အကြောင်းရင်းကလည်းအာဆီယံထဲမှာတကယ်အာဆီယံရဲ့ founding member လို့ပြောလို့ရတဲ့အင်ဒိုနီးရှားရဲ့စင်ကာပူရဲ့မလေးရှားရဲ့အဲ့နိုင်ငံတွေကအဓိကအဲ့နိုင်ငံတွေကမြန်မာကိုတရားဝင်အသိအမှတ်ပြုပြီးတော့ဖိတ်ကြားရေးကိစ္စမှာသဘောမတူတော့ကျွန်တော်တွေ့ရတယ်အာဆီယံကလည်းသူနဲ့ဆက်ဆံနေရတဲ့အင်အားကြီးတရုတ်နိုင်ငံရှိသလိုနောက်နိုင်ငံတွေလည်းရှိတယ် EU ရှိတယ် US ရှိတယ် US ရှိတယ်အဲ့ဒီထက်မှာသူတို့အဓိကပြောတာတစ်ခုကတော့ဒီစစ်ကောင်စီကို downgrade လို့ပြောတဲ့အဆင့်နှိမ်ချပြီးတော့ဆက်ဆံရေးကိစ္စအောင်နောက်နိုင်ငံအစိုးရတွေကနေပြီးတော့အဆိုပြုထားတာကျွန်တော်တွေ့ရတယ်မြန်မာပြည်မှာတကယ်စစ်မှန်တဲ့ပြောင်းလဲမှုတွေမတွေ့ရမချင်းနောက်ပြီးတော့အာဆီယံရဲ့ 5-point consensus လို့ခေါ်တဲ့အချက်၅ချက်ကိုလိုက်နာမှုတွေစတင်ပြီးအကောင့်ထဲပုံမှုတွေမရှိမချင်းမြန်မာနိုင်ငံနဲ့ပတ်သက်လာရင် diplomacy ရဆက်ဆံရေးရတဆင့်နှိမ်ဆက်ဆံရေးဆိုတဲ့ဟာကိုဟိုဘက်ကအကြံပြုထားတာရှိတာပေါ့နော်ဒီကိစ္စမှာတော့အာဆီယံထက်နိုင်ငံတချို့နဲ့အကြံအဆိုပြုထားတဲ့အနောက်နိုင်ငံလူတွေနဲ့အဲမှာသဘောတူညီမှုတစ်ခုရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့အာဆီယံအဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်တဲ့မြန်မာနိုင်ငံထဲမှာတော့အာဏာသိမ်းစစ်တပ်ကထင်တိုင်းကျဲနေတာကိုတနိုင်ငံလုံးနိုင်ငံတကာကရောရှင်းရှင်းလင်းလင်းမြင်တွေ့နေရတဲ့ကိစ္စဖြစ်ပါတယ်အခုဆိုလို့ရှိရင်အာဏာသိမ်းပြီးတစ်နှစ်အတွင်းမှာပြည်သူလူထု1500ကျော်လောက်ကိုတပ်ဖြတ်ခဲ့တယ်ရဲရဲဆက်ဆက်တပ်ဖြတ်ခဲ့တာတွေအစုလိုက်အပြုံလိုက်အရှင်လက်လက်မီးရှို့တပ်ဖြတ်ခဲ့တာတွေဒီလူခွေချိုးဖောက်မှုမျိုးစုံတွေကိုကျူးလွန်နေတာဖြစ်တယ်အဲ့ဒီထဲမှာဒီပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်တွေကိုဖျက်ဆီးခဲ့တာတွေအခုပြည်သူတိန်းနဲ့ချီပြီးတော့အိုးအိမ်တွေစွန့်ခွာပြီးထွက်ပြေးနေရတဲ့အခြေအနေတွေရှိပါတယ်ဒီအခြေအနေတွေကိုမြင်တွေ့ရရဲ့သားနဲ့ဒီအာဆီယံနဲ့နိုင်ငံတကာကမြန်မာဒီမှာဖြစ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ဒီ PR ကောင်းကောင်းမပေးနိုင်ဘူးလားမစွမ်းဆောင်နိုင်ဘူးလားဆိုပြီးတော့အစွမ်းအစမရှိဘူးလားဆိုပြီးတော့ဝေဖန်နေကြတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ကိုအောင်စောရဲ့သုံးသက်ချက်ကဘယ်လိုဖြစ်မလဲအဲ့ဒါအမှန်ပဲထင်တယ်။ဘာကြောင့်လဲအာဆီယံမှာတကယ်ခေါ်တဲ့ကျွန်တော်တို့ပြောနေတဲ့ leverage ပေါ့။သူ့ကို PR ပေးနိုင်တဲ့ leverage မရှိဘူးလို့ပြောကြတယ်ပေါ့နော်။ဒီလိုပဲတခြားနိုင်ငံတွေမှာဘယ်လောက်ရှိတယ်လဲပေါ့နော်။တရုတ်ကိုကြည့်မယ်ဆိုရင်အာဆီယံနိုင်ငံတွေကိုကြည့်မယ်ဆိုရင်ဂျပန်ကိုကြည့်မယ်ဆိုမြန်မာနိုင်ငံမှာ investment အများဆုံးလုပ်ထားတဲ့နိုင်ငံတွေဆိုတာကျွန်တော်တွေ့ရတယ်။အဲ့တော့မြန်မာပြည် PR ပေးမယ်ဆိုရင်သူတို့လုပ်ထားတဲ့စီးပွားရေးလုပ်ငန်းတွေရင်းနှီးမြှုပ်နှံမှုတွေထုတ်မှာလားပေါ့နော်။အဲ့ဒါကြလည်းသူထုတ်နိုင်မှာမဟုတ်ဘူးပေါ့နော်။ဆိုတော့အဲ့လိုဆိုရင်အနောက်နိုင်ငံမြန်မာနိုင်ငံဖိအားပေးဖို့ပြောနေတဲ့အနောက်နိုင်ငံတွေရောမြန်မာနိုင်ငံမှာအထူးသဖြင့် US ကိုကြည့်မယ်သူ့ရဲ့ investment ကဘယ်လောက်ရှိလဲသူ့ရဲ့ investment မရှိသလောက်ပဲဖြစ်တယ်ဆိုတော့သူ့ကမြန်မာပြည်ကိုဖိအားပေးနိုင်မယ်သူ့ရဲ့ leverage ကလည်းအရင်နေတာကိုကျွန်တော်တွေ့ရတယ်အဲ့တော့တစ်ချိန်တည်းမှာပဲ UN ကိုကြည့်မယ်ဆိုကျွန်တော်တို့မြန်မာလူမျိုးတွေကလမ်းမပေါ်ထွက်တဲ့အချိန်မှာလည်း UN ကိုအားကိုးတကြီးနဲ့ R2P ကိစ္စတွေ UN ကိစ္စတွေကျွန်တော်ပြောခဲ့တာရှိတယ်ဒါပေမဲ့တကယ်မှာကျတော့ UN ကကျွန်တော်တို့မြန်မာနိုင်ငံပေါ်မှာဘာမှလုပ်ပေးနိုင်တဲ့ပါဝါလည်းမရှိဘူးအာဏာလည်းမရှိဘူး UN ဆိုတာကမ္ဘာနိုင်ငံတွေအားလုံးစုပေါင်းထားတဲ့အဖွဲ့အစည်းတစ်ခုပဲဖြစ်တယ်ပေါ့နော်ဆိုတော့UN ကလာဖြည့်ရှင်းပေးပါဆိုရင် UN ကဖြည့်ရှင်းပေးအောင် UN ကနေပြီးတော့ကမ္ဘာနိုင်ငံတွေမှာရှိတဲ့ပဋိပက္ခတွေသူတို့ရဲ့ပြည်တွင်းစစ်တွေကိုဖြည့်ရှင်းပေးလို့အောင်မြင်သွားတဲ့နိုင်ငံရှိလားလို့ကျွန်တော်ပြန်မေးရမလို့ဖြစ်တယ်ဘယ်နိုင်ငံမှမရှိခဲ့ဘူးကျွန်တော်ထူးရတဲ့နိုင်ငံပဲရှိတယ်အရှေ့တောင်အာရှမှာ UN နဲ့အနောက်နိုင်ငံတွေနဲ့ဒီအာဆီယံနိုင်ငံတွေနဲ့ပါဝင်ခဲ့လို့အောင်မြင်သွားတဲ့နိုင်ငံတစ်ခုရှိတယ် transition တစ်ခုအောင်မြင်သွားတဲ့နိုင်ငံတစ်ခုရှိတယ်အဲ့ဒါ East Timor အရှေ့ Timor နိုင်ငံပဲဖြစ်တယ်ဆိုတဲ့နိုင်ငံတွေမှာ UN ကဝင်ပြီးတော့ဖြည့်ရှင်းပေးလို့ UN ကဝင်ပြီးကူညီလို့ကောင်းသွားတဲ့ဆိုင်ဆိုးသွားတာတွေပဲရှိတယ်ဆိုတော့ကျွန်တော်ထင်တယ်အားကြောင့်ကျွန်တော်အခုမြင်နေရတာကျွန်တော်အဆုံးသက်ချင်တာပါလဲဆိုတော့ကျွန်တော်တို့မြန်မာလူငယ်မျိုးတွေလူငယ်တွေအဖွဲ့အစည်းတွေက UN နဲ့ပတ်သက်လာရင်အများကြီးလွန်ခဲ့တဲ့နှစ်ပေါင်း20 30ထဲမှာအတွေ့အကြုံတွေလည်းအများကြီးရှိသွားဆိုဒီအဖွဲ့အစည်းပေါ်မှာတန်တရားကြီးကြီးနဲ့စောင့်ကြည့်နေတဲ့အဖွဲ့တွေလည်းအများကြီးရှိခဲ့တာတွေ့ရတာပေါ့အခုဆိုနိုလင်းဟေဇေကိစ္စမှာဟလာညာရင်းချင်းမှာပဲ CS အဖွဲ့ပေါင်းယာနဲ့ချီပြီးတော့ statement ထွက်ပြီးတော့နိုလင်းဟေဇေကို accountable ဖြစ်အောင်ပြောနိုင်တာဖိအားပေးနိုင်တာအားသာချက်တစ်ခုပေါ့လေတစ်ချိန်လေးမှာပဲပြည်တွင်းမှာအခုပြင်အားကိုးမနေတော့မယ်ကိုယ့်အကိုတွန်းလှန်မှရမယ်ဆိုတဲ့အဖွဲ့တွေပေါ်လာကျွန်တော်ပြောချင်တာ PDF ကိုပြောတာပေါ့နော်ဒါတွေကိုကြည့်မယ်ဆိုရင်တော့မြန်မာလူမျိုးတွေမှာပြည်ပေါက်အားကိုးနေရတဲ့စိတ်ပြည်ပေါက်အားကိုး UN အားကိုးတဲ့စိတ်ကမရှိတော့ဘဲနဲ့ကိုယ့်အကိုလုံးမှရမယ်ဆိုတဲ့စိတ်တွေပေါ်လာတဲ့လို့ပဲကျွန်တော်အဲ့လိုပဲသုံးသပ်ချင်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က